ကျွန်တော်ရဲ့မိတ်ဆွေများလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟော်ရာ channel လေးကနေစိတ်ဝင်စားပွဲဒုကြဆန်းကျယ်ကမ်းမရပြည်မန်ဇလန်ကောင်းလေးကိုတင်ဆက်ပေးဖို့ချိန်ခေါ်ကြောက်ရွံ့လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ့်ရန်ကုန်မြို့ပန်းစိုးတန်းလန်ရှင်းအောင်ပစ္စည်းဆိုင်တစ်ဆိုင်မှဂျင်းစာတင့်နေသောလူတရာယခဘလူးရုပ်ကိုဝယ်ခဲ့မိလို့ထူးဆန်းစွာငွေကြေးများရရှိလာခဲ့သူလို့မြင်ရတဲ့စိတ်ဝင်စားပွဲထူးခြားဆန်းကျယ်ကမ်းမရပြည်မန်ဇလန်ကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနားဆင်အားပေးကြပါဦးခင်ဗျာ။ဂျင်းစာတင့်နေသောလူတရာယခဘလူးညီနောင်ရန်ကုန်မြို့ကုန်းတယ်လန်းနဲ့ပန်းစိုးတန်းလန်းတော်ဒီမှာစာပေဘိမှန်စာအုပ်တိုက်ရှိပါတယ်။အဲ့ဒီစာအုပ်တိုက်ရဲ့ရှေ့ပလက်ဖောင်းပေါ်မှာလမ်းပေးပြန်ကြဈေးတယ်မျိုးစုံရှိတယ်။စာအုပ်အဟောင်းဆိုင်ရှိတယ်။စာတို့ပန်းတို့ဆိုင်ကြောက်ကြောဆိုင်ရှိတယ်။တတိဝလန်းရောင်းနေဆိုင်ရှိတယ်။လက်ကင်ဟောင်းမြောင်းရောင်းနေဆိုင်ရှိပါတယ်။ရှင်းအောင်ပစ္စည်းတွေရောင်းနေဆိုင်လည်းရှိတယ်။ထီဆိုင်ရှိတယ်။စသဖြင့်တိုးလီမိုးလီပစ္စည်းမျိုးရောင်းနေဆိုင်တို့တို့များများရှိနေပါတယ်။စာရေးသူကျွန်တော်ကရုံးကရှိအောင်ပန်းစိုးတန်းလမ်းကိုလာတိုင်းဟိုကြည့်တကြည့်ငိမ့်မောလာရင်လည်းရှင်းအောင်ပစ္စည်းရောင်းနေဆိုင်ရှိကိုရောက်တဲ့ခါမှာခစ်တော့ရက်ကြီးမြဲဖြစ်ပါတယ်။ဒီဆိုင်မောင်ရခင်တုန်းကငွေဟောင်းလိုခေါ်တဲ့နိုင်ငံဟောင်းများရောင်းနေဆိုင်ဖြစ်ပါတယ်။တဖြည်းဖြည်းရောင်းရင်းဝယ်ရင်လည်းရောင်းဝရှိလာတဲ့ကြောင့်ပစ္စည်းများစုံလာခဲ့တယ်။မြင်းစီနေတော့တရုတ်စစ်သူကြီးရုံမြောင်းထိုင်ရင်တန်းဝင်နေတော့တရုတ်ဖျားရုံ၊ကွန်ရင်မဲတော်ရုံ၊ရှင်တီဝလီရုံ၊ကြေးဖလာဟောင်းမြောင်းငွေရေတကောင်ကြေးချင်းဝင်ကြေးမိဘူးမြင်းရုပ်စင်ရုပ်ဟင်သာအလီမြောင်းငွေတင်ကဟောင်းမြောင်းစသဖြင့်ရှင်းအောင်လျော်ပစ္စည်းစုံလင်ခင်းချင်းပြတ်တာထားတာကိုမြင်နေရပါတယ်စိတ်ဝင်စားဖို့ရကောင်းတာကြောင့်ဇာတိတို့ကျွန်တော်ကဖြတ်တော်ဖြတ်လာပြုတိုင်းခက်တာရက်ပြီးတော့ငီးမောကြည့်မြဲဖြစ်တယ်တနေ့မှာတော့အဲ့ဒီဆိုင်ရှိမောင်ရက်ကြည့်နေတဲ့မောင်ထူးဆန်းတဲ့ရုပ်တုတရုပ်ကိုတွေ့ရတယ်အယုတ်မောင်ကြေးကိုအတွင်းလောင်းထားတော့ကျေးဘလူးရုပ်ဖြစ်ပါတယ်ပစိုးကိုကတောင်းကျေခေါင်းဒုတစ်ဖက်ထောင်းဒုတစ်ဖက်ထောက်ထားတယ်လက်တစ်ဖက်မှာဒုတစ်ချောင်းကိုခြံထားပြီးဘေးမှာထောင်းထားပါတယ်လက်တစ်ဖက်ကမြေမှာထောက်ထားသောဒုဘောကိုတင်ထားပြီးလက်ဝါးကိုဖြန့်ထားတယ်မျက်နှာမှာတီးနေပြီးတော့ပဇက်ဆေးထားတော့လေတော်မြတ်ကပဇောင်းတစ်ဖက်မှာအပေါ်ကိုထိုးထွက်နေပါတယ်သဘင်ဥစဉ်ပုတ်လေးမှာအပေါ်ကိုထောင်းနေပြီးမျက်ခုံများမောက်ခါမျက်လုံးနှလုံးစလုံးကပြုတ်ထွက်နေတယ်။အောက်ခံခုံလေးရောပါမှတထွားတသာခံရှိမယ်။အယုံမောင်တန်ဆင်ထားခြင်းမရှိတာကြောင့်ကြီးကြီးများတက်နေပြီးအယောင်မှမိတ်နေပါတယ်။တိုးတော့ရုပ်တစ်ခုလုံးကိုချုံပြီးကြောက်ကြည့်မယ်ဆိုရင်မန်းပါနေပြီးတော့ထတော့မယောင်ကြော့တော့မယောင်နဲ့အတော့ကိုကြည့်ကောင်းနေ။ဒါကြောင့်ကောက်ယူကန်ကြည့်မိတယ်။ဈေးမေးတဲ့ခါမှာ9,000နဲ့ရမယ်လို့ဆိုပါတယ်။ဈေးကအနည်းငယ်များနေပါတယ်။ဈေးကများနေတော့လေအဲ့ဆန်ရှိကိုရောက်တိုင်းအယုတ်ကိုကန်ကြီးဖြစ်တယ်။တကယ်တော့မကြမကြောင်ရောက်ပြီးတော့ကြည့်နေတော့လေအယုတ်ကရောက်မထွက်သေးပါ။ဒီလိုနဲ့ထိုဆန်ရှိကိုရောက်ပြီးရင်ကြည်တိုင်းပါပဲ။စိတ်ထက်ကဘလို့ဖြစ်တယ်မသိ။အယုတ်ကိုကန်ကြီးခြင်းနေပါလေ။ဒီလိုနဲ့လက်ထက်မောက်ကန်ပြီးဟိုကြည့်တကြည့်လှုပ်ရင်းနဲ့အောက်ခံခုံနေရာကိုကြည့်လိုက်ရအောင်။ထိုဆန်နဲ့စာမျောင်းရေးသားထားတာကိုတွေ့လိုက်ရပါလေ။စာလို့ဆိုတော့လေမြည်ဒီဘာသာနဲ့ရေးသားထားတာကိုမသိပါတိုးတော့ဒီတဲ့ကြနာဆိုအောင်စီစဉ်ကြီးကြီးရေးထွင်ထားတာကြောင့်တစ်စုံတစ်ခုသောအကြောင်းအရာကိုရေးထားခြင်းဖြစ်မယ်လို့ခန့်မှန်းမိပါတယ်ဒီလိုနဲ့တမနဲ့ထုံးစံတိုင်းအဲဒီဆိုင်ပေါင်းအယုတ်ကိုကန်ကြည့်နေတယ်မောစိုင်းရှင်ကောင်းလေးကပြောတယ်ဆရာဒီဆိုင်ရှိကဖြတ်သွားတိုင်းဒီရုပ်ကိုအမြဲကြည့်တယ်လိုချင်လို့လားဗျအေးလိုချင်တဲ့ရင်မဟုတ်ပါဘူးကွာလက်ရောက်ကောင်းလို့ကြည့်ရပါเสียหลูจีนแลอยู่เลยขะมยาอายุก็9,000สรแล้วซี้ก็ม้าနေล่ะဗျอยู่ပါเสียจ้ะยังอยู่ပါช่อไปบ่มั้ยดูก็ช่อไปมั้ยဆိုทีเพียงสิทธิ์ဝင်ซ้าตัวเลยตลอดเสียมาเลยอานานี่เพียงนี่อยู่ပါ8,000เนี่ยไปบ่มั้ย4,000ท้าบ่ล่ะไม่ย้ายแล้วนี่ย้ายแล้วอยู่มั้ยဆိုได้ตะบอเนี่ยตะวะสิทธิ์ชะไล่ดิอ้าเสียแล้วมะเตียอี้ကိုสิทธิ์ชะไล่ตาเว้ยစစ်တယ်လို့သဘောမထားပါနဲ့ဗျာကျွန်တော်လည်းတက်နိုင်တာကိုပြီးတာပါကဲကဲကဲယူသွားပါ9,000ပဲပြီးဟာလားမနဲ့စောစောကြီးဈေးဦးပေါက်ချင်လို့ပါ9,000နဲ့ဈေးခေါ်ထားတာကို9,000နဲ့ပေးလိုက်တဲ့ဖြင့်ဝမ်းသာသွားပါတယ်ချက်ချင်းပဲအယုတ်လေးကိုကောက်ယူပြီးအိတ်ထဲကပတ်စံ9,000ကိုထုတ်ပေးလိုက်တယ်ပြီးတော့မှသတိရတဲ့ဖြင့်မေးကြည့်လိုက်တယ်
နေပါခမရအခုလိုရှော့ရောင်းလိုက်တော့မြက်သေးရဲ့လားဗျအဲတထောင်တထောင်တော့ကြံအောင်မလားပဲလူကထိုကဲ့သို့ပြောတဲ့ခါမှာကျွန်တော်အလွန်အားအသင့်သွားပါတယ်ကိုတောင်နဲ့ရောင်းမယ်လို့ပြောတဲ့ပစ္စည်းကို9000နဲ့ရောင်းတာကိုတထောင်တထောင်အမြဲကြံသေးတယ်လို့ဆိုနေပါတယ်အံ့ဩစရာပါတို့တော့သူဆက်ပြောမှရှင်းသွားပါတယ်ကျွန်တော်ကဒီပစ္စည်းတွေကိုပုံလိုက်ဝယ်ရတာပြီးမှတရုတ်ချင်းကိုဈေးသတ်မှတ်ပြီးရောင်းရတာပုံသေးမဟုတ်ပါဘူးဒီမှာရောင်းဝယ်နေသွားရင်လည်းတခြားရုံမှာတင်ပြီးတော့ရောင်းလိုက်တာပဲမြန်မြန်ရောင်းရဖို့ကအရေးကြီးတယ်လေအခုဆရာကဒီရုပ်ကိုကြိုက်တယ်ထင်နေလို့မြစ်တာနဲ့ရောင်းပေးလိုက်တာပါအိုးဒီလိုကိုကျေးဇူးပါဗျာသွားမယ်နော်သူတို့ကဈေးကွက်သဘောတရားကိုတွက်ဆပြီးရောင်းဝယ်နေခြင်းဖြစ်ပါတယ်ဒါကြောင့်လေအရောင်းဝယ်ကောင်းနေတာပဲလို့တွေးမိတယ်အိမ်မြန်ရောက်တဲ့ခါမှာအယုတ်လေးကိုကတင်းပေးမှရှိတဲ့စာရေးစပွဲပေါ်တင်ထပ်ပြီးတော့စနေနေ့ရုံးပြီးမှအယုတ်ကိုတန်ရှင်းလုပ်မယ်ဆိုပြီးမှတ်ထားလိုက်ပါတယ်စနေနေ့ကိုရောက်တဲ့ခါမှာပရဇိုလို့ခေါ်တဲ့ကြည်တိုက်စေးတစ်ခုကိုဝယ်လိုက်တယ်သွားတိုက်တန်အဟောင်းတစ်ချောင်းကိုယူပြီးအယုတ်ကိုပွတ်တိုက်တန်ဆင်လိုက်ပါတယ်ပြီးတော့ကြည်တိုက်စေးကိုအဝိဇ္ဇာတစားနဲ့တို့ယူပြီးတော့ပွတ်လိုက်တပွတ်တန်နဲ့တိုက်ပိလိုက်နဲ့လှုပ်ပြအောင်အယုတ်မှမကြမိပါဘူးဝင်းပြောင်လာခဲ့ပါတယ်တော်တော်အယုတ်ရဲ့ဝင်းပြောင်ပုံမှာရွှေရောင်ဝင်းပြောင်ပုံမျိုးမဟုတ်ပေအနက်ရောင်လွန်တော့နက်ပြောင်ပုံစံမျိုးဖြစ်ပါတယ်ဆက်ပြီးတော့ပွတ်တိုက်ပေးလိုက်တဲ့ခါမှာနက်ပြောင်ပြောင်နဲ့ဝင်းဝင်းတောက်နေတော့အယုတ်လေးရလာခဲ့ပါတယ်အဲဒီခါကျမှအယုတ်လေးကကြည်ရုံမဟုတ်ပေတတုတမျိုးနဲ့ပြုလုပ်ထားတော့အယုတ်လေးဖြစ်ကြောင်းသိရပါတယ်အယုတ်ရဲ့မျက်နှာကပြုံးနေအောင်ဖြစ်လာတယ်ယူလာကသာကခတိတိရုပ်လိုထင်နေရောယခုသေးချကြည့်လိုက်တော့မှပြုံးယောင်ယောင်ဖြစ်နေတာကိုတွေ့ရပါတယ်။အောက်ကိုကျနေတဲ့နှုတ်ခမ်းနှစ်ခုမှာအထက်ကိုကော့ပြန်တက်လာတယ်လို့ထင်ရတယ်။နှစ်ပြောင်းလာပြီးအယုတ်မှာကြည့်ပြောရှုပြောဖြစ်သွားပါတယ်။အယုတ်ကိုတန်ရှင်းရေးလုပ်ပြီးနာရီကြည့်လိုက်အောင်17နာရီခွဲနေပါပြီ။ထမင်းကလည်းစားနေပြီးစိတ်ထဲမှာအခုချိန်မှာတရုတ်တန်းကထမင်းကျော်လေးများစားလိုက်ရရင်ကောင်းပါပဲလို့တွေးမိပါတယ်။သို့တော့အချိန်ကမဟုတ်တော့တဲ့ဖြင့်စာကြီးတွေကိုမြို့သိပြီးရေလေပိုင်းကိုပတ်ပြီးရေချိုးခန်းထဲကိုဝင်လိုက်ပါတယ်စနေနေ့ဖြစ်တဲ့ကြောင်းရေချိုးရင်ခေါင်းမော်လျှော်လိုက်ရာအချိန်တန်ငယ်ကြာသွားခဲ့ပါတယ်ရေမိုးချိုးပြီးဝယ်စားလိုက်ကတမင်စားသွားတော့မယ်လို့ပြင်ပြီးတော့မှအယုတ်လေးကိုသတိရပြီးငုံကြည့်လိုက်ရောဒီမှာသတင်းစာဆက်ကူနဲ့ပတ်ထားသောအထုပ်တထုပ်ကိုတွေ့လိုက်ရပါတယ်အထုပ်ကိုယူပြီးတော့မှတ်ကြည့်အောင်အတန်ငယ်လေးပြီးမှုန့်နေသဖြင့်နမ်းကြည့်လိုက်ရောထမင်းကြော်တို့ဖြစ်နေပါတယ်ဒါကြောင့်အိမ်ရှိမှရှိနေတော့အမေကိုလှမ်းပြီးတော့မေးလိုက်တယ်အမေရေဘာတူလာသွားသေးလဲဒီစပွဲပေါ်မှာထမင်းကြော်တစ်ထုပ်ရောက်နေပါလားဟဲ့ခုနတော့မင်းကိုလာသွားတာပဲလူများဝယ်လာသလားမှမသိတာဩသူကလဲထမင်းကြော်တို့ကိုထမင်းစပွဲပေါ်မှာမထားပဲဘယ်နဲ့ဒီခန်းထဲကစပွဲပေါ်မှာလာတင်ရတာတော့ကျွန်တော်ယူလာပြီအမေအမေနဲ့ညီမလေးပါစားလိုက်ရအောင်အိမ်မောင်အမေနဲ့ညီမလေးပဲရှိပါတယ်။ကျန်တဲ့သူတွေကအပြင်မှာခွဲနေကြပြီဖြစ်ပါတယ်။ဒါကြောင့်သူတို့ကအပြင်ကနေအင်္ဂူလာတိုင်းစားစရာတောက်စရာတမျိုးမျိုးဝယ်လာတတ်ပါတယ်။ထိုတွေကမိသားစု၃ယောက်ထမင်းကျော်ကိုပျော်ရွှင်စွာစားလိုက်ကြပါတယ်။ကျွန်တော်စားချင်နေတာကလည်းဒီထမင်းကျော်ပဲဖြစ်တာကြောင့်အဆင်ပြေတော့ပါတယ်။ကျွန်တော်ထမင်းစားပြီးတဲ့ခါမှာလောက်လက်စားဖြစ်တဲ့ဘလူးရုပ်ကိုပြန်ပြီးတော့ကင်ပါတယ်။အရုပ်ကိုတိကျစွာကြည့်တဲ့ခါမှာလက်ရလက်မောင်းကင်ထားတဲ့ထုံမောင်းကျိုးနေတော့တုတ်ချောင်းဖြစ်နေတာကြောင့်အသားရဆွေယူလိုက်ရဒုက္ခပါလာပါတယ်တုံမောင်းနှစ်လက်မခန့်ရှိတယ်အဲ့ဒုတ်တန်ကျိုးလေးကိုပဲပဲညာပြန်ကန်ကြည့်ရင်းနဲ့လက်သိညာအိတ်ကိုတတိရလိုက်ပါတယ်အဲ့ဒီအိတ်ထဲမှာစတိနဲ့ပြုလုပ်ထားတဲ့အပြားခြွင်တဲ့တန်ချောင်းလေးများရှိတယ်ဒီဒုတ်တန်လောက်ပဲရှိသေးမယ်ဒါကြောင့်လက်သိညာအိတ်ကိုထုတ်ယူပြီးဖွင့်ကြည့်အောင်လှန်ပုံစံအပြားမှာအခြွင်လေးနဲ့စတိချောင်းလေးတစ်ချောင်းကိုတွေ့ရပါတယ်ဒီလိုနဲ့အဲ့ဒီချောင်းလေးကိုထုတ်ပြီးခုနကတုန်းကဖြိုးလိုက်တဲ့ဘလူးရဲ့လက်ထဲကိုထည့်ကြည့်လိုက်တဲ့ခါမှာရှုပ်ကနေအဝင်ကွင်ကျဖြစ်သွားပြီးတော့လှန်လေးတစ်ချောင်းကင်ထားပုံမှာပြည်ပြင်းသွားပြီးတော့ဘလူးမှာလှန်ထောက်ဘလူးဖြစ်သွားပါတယ်။သူ့မျက်နှာမှာတွေးကြတုန်းကလည်းမဟုတ်တော့ဘဲနှုတ်ခမြောင်းအပေါ်တက်ပြီးတော့ပြုံနေပါတယ်။ဒီတော့ကဘလူးရုပ်ကိုတ िश ူစာနဲ့ထပ်မံပွတ်တိုက်ပေးလိုက်ပြန်ရောအယုတ်မှာပြောင်းလဲတက်နေသွားပြီးကြည့်ပြောရှုပြောအယုတ်တရုတ်ဖြစ်သွားပါတယ်။ရုပ်ခုံအောင်မှစာများကိုပြန်ပြီးတော့မကြည့်အောင်ကိုကိုကောက်ကောက်နဲ့စာသုံးချောင်းရေးထားတာကိုတွေ့ရတော့လေမြည်တီစာများဖြစ်တာကိုမတွေ့တတ်သဖြင့်
ပြန်ချထားလိုက်တယ်ထို့နောက်မှာမျက်စိနှဲငယ်မေးလာသဖြင့်အိမ်ရပေါ်မှာလှည့်တဲ့ရောင်တခဏတွင်အိပ်ပျော်သွားခဲ့ပါတယ်အိပ်ပျော်လိုက်သည်မှာအိမ်မက်တော်မှတ်နေလိုက်သည်တယ်အိမ်မက်ထဲမှာကျွန်တော်ပွတ်တိုင်တန်းစင်လိုက်တော့ဘလူးရုပ်ကပေါ်လာပြီးတော့ခုံပေါင်းရင်းနဲ့ပြောနေပါတယ်မယားငါကဂယုတစိုက်တန်းရှင်းပြီးတော့ကျေးဇူးတင်နေဖုန်တစ်လုံးလုံးနဲ့ကြေးထက်ထက်ဖြစ်နေတာကြားပြီမင်းလုပ်ပြီးတယ်မောင်ငါလည်းအယောင်ထွက်လာတယ်ကျေးဇူးတင်နေငါမှလန်တစ်ချောင်းလဲရောက်လိုက်ပြီးပြည့်စုံသွားပြီမင်းကိုလည်းပြည့်စုံအောင်ငါလုပ်ပေးမယ်လူတာပြော့သိလားတမင်စားပြီးအိတ်လိုက်ဒီမောင်အိမ်မထဲမှာလူလူပါလူလူနဲ့ဘလူးရုပ်ကြောင့်ကိုအိမ်မတော်မတ်လိုက်ပါသေးတယ်စိတ်ဆွဲလန်းလို့ပဲဖြစ်မယ်အယုတ်ကိုလန့်ကြည့်တော့ကျွန်တော်လက်ထဲမှာထည့်ပြလိုက်တော့လန်ကိုထောက်ပြီးမြုံမြုံကြီးစက်တိုင်းကြနေပါတယ်ဒီလိုနဲ့ဒီနေ့စာရေးတပွဲမှာစာရေးအုပ်မယ်လို့ထိုင်လိုက်ပြီးတော့အိတ်ထဲကိုနှိုက်ကြည့်အောင်စာရေးပေါ်ပင်ရုံမှမေးကြံရတာကြောင့်အခက်တွေ့နေပါတယ်ထို့ကြောင့်ကျွန်တော်ရဲ့ညီမကအခန်းထဲကိုပြေးဝင်လာပြီးပလတ်စတစ်အလေးတိတ်ကိုပေးပါတယ်ကိုလေးရော့ညီမလေးတို့အကြောင်းကိုဒီနေ့နိုင်ငံသားတွေလာတယ်သူတို့နဲ့တချင်းနေဆိုရတယ်ကားလဲကားကြတယ်မုန်းနေလဲကြွေးတယ်အပြန်မှာလက်ဆောင်တွေလည်းပြေးသွားသေးတယ်ဒီပေါ်ပင်လေးတွေကသူတို့ပြေးတာလှလို့ကိုလေးကိုလာပေးတာဟာအတော်ပဲဤငါလည်းဘောပင်ရုံမှကြံကြလို့အပြင်ထွက်ဝင်မလို့စဉ်းစားနေတာညီကလာပြီးတော့အဆင်ပြေသွားတာပဲကျွန်တော်မောင်ဘောပင်မရှိခိုင်းညီမလေးကြောင်းကရသဖြင့်ယူလာပေးတာကြောင့်အဆင်ပြေသွားပါတယ်ကျွန်တော်ကဘောပင်တို့ကိုဒီဘောချရင်ဘေးမှာရှိနေတဲ့ဘလူးရုပ်လေးကိုအမတ်တမဲကြီးမိအောင်သူရဲ့မျက်နှာမောင်ပြုံးနေတဲ့ရောင်ဖြစ်နေပါတယ်အယုတ်ကိုကောက်ယူပြီးဇပွဲအန်ဆွေတဲ့မောင်အဝေးစားနေတန်းစင်ပေးလိုက်ရင်စဉ်းစားနေမိတယ်အခုတလောငါတေဟုတ်နေပါလားတခခုလိုချင်နေဆိုရင်ရသွားတာကြီးပဲဟိုတလောကအိမ်မက်မက်တလို့များဖြစ်နေပြီလားမသိဘူးဒီယုတ်ကလေးဆိုင်မမြင်စားတော့ကမျက်နှာကခက်တင်းနေနဲ့အခုကြည့်ပြန်တော့ပြုံးနေတယ်လို့ပါလားတုတ်ကဲ့သို့စဉ်းစားနေမိတယ်တော်တော်လေးအယုတ်ကအယုတ်ပါပဲစေတမထင်အောင်ထင်မှားဖြစ်နေတာပါလေလို့တွေးမိပြီးပြန်ချထားလိုက်ပါတယ်အဲ့လိုနေလာရင်တည်းမောင်ဇာတိကျွန်တော်ကအလုပ်ကိစ္စနဲ့အထက်ညာကိုခရီးထွက်ရန်ဖြစ်လာပါတယ်။ဒါကြောင့်ညနေပိုင်းရုံကပြမောင်ကမုံးမွင့်ကုန်းတိုင်းကိုတူလီမော်လီကလေးများဝယ်ရန်အတွက်ဝင်လိုက်တယ်။သောတိုက်စိန်၊သောတိုက်တန်၊စနုခရင်စာရာများကိုဝယ်ရန်နဲ့အဝိထံများရောင်းတဲ့ကောင်တာဘက်ကိုရောက်သွားပါတယ်။အဲဒီကောင်တာမောင်ခေတ္တရက်ကြီးအောင်အမေရိကန်စစ်သားများဝှစ်စင်တဲ့ကွန်ဘတ်ဘောင်းမီတို့ခေါ်တဲ့အေဂျီများပါသောဘောင်းမီတစ်ထည်ကိုတွေ့ရပါတယ်။ဒါကြောင့်ကောင်းတော်မှရှိနေတော့ရောင်စီးမလေးကိုခေါ်ပြီးတော့ဖြန့်ကြည့်တယ်။ဈေးမေးတဲ့ခါမှာ2000ကျွဲလို့ဆိုတယ်။ပစ္စည်းကတိတ်ကိုကောင်းတယ်။သဘိုးရှက်လက်ရှိလေးနဲ့ဆိုရင်တိတ်ကောင်းပါပဲလို့တွေးမိတယ်။အခုကဈေးကောင်းနေတာကြောင့်ခြေတုံချက်တုံဖြစ်ပြီးမှမယူတော့ပါဘူးလေလို့စိတ်ကိုယ်တုံတုံချပြီးပြန်ထွက်လာခဲ့တယ်။ဘောင်းမီကိုလိုချင်နေတာကြောင့်တမင်လေးပြန်အောင်ကြည့်မိပါသေးတယ်။အိမ်ပြန်ရောက်တော့ဇပွဲပေါ်ကိုလွယ်အိပ်ပစ်တင်ပြီးမော်မော်နဲ့ကရင်ပေါ်လှည့်လိုက်တယ်။ထုံနပေါင်းဘလူးရုပ်လေးရဲ့ပြီးမောင်းရှော့ပင်းဘက်လိုခေါ်တဲ့ဈေးဝယ်အစ်တလုံးကိုတွေ့သည်ဖြင့်အံ့ဩတော်ပြီးပြန်ထိုင်ကောင်းအိတ်ကိုကောက်ယူကြည့်မိတယ်။အိတ်မှာကမုံးမွင့်ကုန်တိုင်းကအိတ်ဖြစ်ပါတယ်။အိတ်ထဲမှာခုနကတုန်းကကျွန်တော်ကန်ကြီးခဲ့တော့ကွန်ဘက်ပေါင်းမီနဲ့စပုတ်ရှံမျိုးဖြစ်နေတာကိုမြင်လဲရတယ်။ကျွန်တော်မှအံ့ဩမဆုံးဖြစ်ရပါတယ်။အမေကိုမေးကြည့်အောင်မဆိုပြီးအထုပ်ကိုယူကောင်းအိတ်ရှိကိုပြန်ထွက်လာခဲ့တယ်။အမေအိမ်ကိုဘယ်သူလာသေးလဲဗျ?ဘာဖြစ်လို့လဲခုနကတော့မင်းမလာသွားတာပဲမင်းတွေဆိုပြီးတော့မှအထုပ်လေးတစ်ထုပ်ယူလာသေးတယ်လေဩကျွန်တော်ကသပွဲပေါ်မှာဒီထုပ်တွေ့လို့ဘယ်သူများလာထားသွားလဲမသိဘူးဆိုပြီးလာမေးတာဟေးမင်းမယူလာတာပဲကလေးကြောင်းကျို့ဖို့ရှိလို့ခုနပဲပြန်သွားတယ်အမကအိမ်နောက်ကွဲဖြစ်ပြီးအိမ်ကိုမကြခဏလာတဲ့ပါလေလာတိုင်းလေကျွန်တော်တို့အမေတို့ညီမလေးတို့ဆိုပြီးတစုံတရာယူလာတတ်တယ်ဒီတစ်ကြိမ်ယူလာပုံကထူတော်ထူတယ်။ကမုံးဝင်ကုန်တိုင်းမှာကျွန်တော်လိုချင်တော့လဲဈေးများတာကြောင့်မဝယ်ပြစ်ခဲ့တဲ့ပေါမီနဲ့အင်ကြီးကိုဝယ်လာပေးခြင်းဖြစ်ပါတယ်။တိုက်ဆိုင်မှုမှာအတော်ကိုဆန်ပါတယ်။ပေါမီကိုထုတ်ပြီးတော့ဝယ်ကြည့်တော့လဲအတော်ပဲဖြစ်တယ်။တက်ကတော့တိတ်မဆန်တာပါ။အရင်တုန်းကလေအခုလိုမကြခဏဝယ်ပေးနေကြဖြစ်တာကြောင့်ကျွန်တော်ရဲ့ခန္ဓာဘက်ကိုသိပြီးဝယ်လာနိုင်ခြင်းဖြစ်ပေလိမ့်မယ်။ကျွန်တော်မှာပေါမီနဲ့အင်ကြီးကိုပိုက်ပြီးတော့အံ့ဩနေပါတယ်။ဘဝဘောကိုအဝိထုကိုပြန်ချောင်းဘလူးရုပ်ကိုကြည့်မိတယ်သူကတော့
ြုံးတရောင်ရောင်နေပါပဲဒီလိုနဲ့အမကိုဖုံးဆက်ပြီးတော့မေးကြည့်မိတယ်အမကအေးဟုတ်တယ်ငါကမုန်းမွေးကုန်းနဲ့ကိုရောက်လို့ဝဲလာတော့အမေတွေပါတီတစ်စင်ညီမလေးတွေပါတီတစ်စားနဲ့နေတွေပေါင်းပြီးနဲ့အင်ကြီးဝဲလာတော့တတင်းကျွလက်ဆောင်ပေါ်ငမောင်ရဲ့ဟိုတိုက်ဆိုင်လိုက်တာကျွန်တော်ခရီးသွားတဲ့ချီလို့ညနေတုန်းကပဲကမောင်ဘုံမှာဝင်ပြီးတော့ကြည့်လိုက်သေးတယ်ဈေးမြလို့မဝယ်ပြစ်လိုက်ဘူးအမကဝဲလာတော့အစင်ပြေသွားတာပေါ့ဗျာအေးပါတတင်းကျွလက်ဆောင်လေဒါဆိုရင်နေလိုချင်တာနဲ့အငက်ဖြစ်သွားတာပေါ့ငမောင်ရဲ့ကျွန်တော်မခရီးထွက်ခံနေလိုချင်နေတဲ့ဝတ်စုံကိုရသဖြင့်ဝမ်းသာရပါတယ်ညနေကတွေ့ခဲ့လို့လိုချင်ခဲ့တဲ့ဝတ်စုံကအိမ်ကိုရောက်နေတဲ့ဖြင့်အနှဲငယ်တော့အံ့ဩမိတယ်တော်တော်လေးတစ်ခါတည်းရန်တိုက်ဆိုင်မှုဆိုတာကရှိတတ်ဒီမဟုတ်ပါလားအဲ့လိုခီးသွားရန်ပြင်ဆင်နေတဲ့မောင်ကျွန်တော်မပြဿနာတက်ပါတယ်မူလခရီးစဉ်ကအထက်ညာကြောက်ပတော်ပုတ်ပါဖြစ်တော်လေးတောက်ကြနေညနေပိုင်းကျမှခီးစဉ်ပြောင်းပြီးရခိုင်ပြည်နယ်ဘက်ကိုသွားရန်ဖြစ်လာခဲ့ပါတယ်။မူလာထုတ်ပေးထားတဲ့ခီးစဉ်နဲ့မလောက်တော့ပါ။ညနေပိုင်းဖြစ်တာကြောင့်ငွေစည်ရင်းဌာနလေးပိတ်နေပါပြီ။ထုံးစံပေါင်းလုံငွေကိုစိုက်ခဲ့ရပြီးပြန်လာမှငွေစည်ရင်းဌာနမှတင်ပြပြီးတော့ပြန်ထုတ်ယူရန်ဖြစ်ပါတယ်။ခီးစဉ်နဲ့တက္ကူကန်ကတွက်ကြည့်အောင်ကြိုတင်ထုတ်ပေးထားတဲ့ငွေနဲ့မလောက်ပါ။တသိန်းကျော်လိုနေပါတယ်။ကျွန်တော်မှလည်း9000ပဲရှိသေးတယ်။အကိုမာရီထံပေါင်းတောင်းအောင်မှလည်းအာဏာပါတယ်။အကြံအိုက်တဲ့ဖြင့်အေယာဝေါ်လေးပြီးစဉ်းစားနေတဲ့အောင်မကြမိအိပ်ပျော်သွားခဲ့ပါလိမ့်။ညနေခင်းအိပ်လေးမရှိတော့တဲ့အိပ်ပျော်သွားခြင်းဖြစ်ပါလိမ့်။အိမ်မက်တော်မက်လိုက်ပါသေးတယ်။ဘလူးရုပ်ကိုပဲမက်တာဖြစ်ပါလိမ့်။အယုတ်ကကင်ထားတဲ့လမ်းကိုထောက်ပြီးခုံပေါက်နေပါလိမ့်။ကနေရလားမသိပါ။ကတည်းဆိုရင်လေဘလူးလမ်းတော့အကပဲပေါ့။ဒါကအိမ်မက်ကဒါပဲဖြစ်ပါလိမ့်။တခြားထွေတူတူမမက်ပါ။နိုင်ဝက်လောက်ကြတော့အမေကလာနှူးတာနဲ့နှိုးတော်ပါလိမ့်။ဟဲ့တလေရေချိုးလေနန်းနေကြီးအိတ်နေလိုက်တော့ထထထအမေလာနိုးတာကြောင့်နိုးသွားခဲ့တယ်ရေချိုးရံဝေစားလေးနေတဲ့မောင်ဘလူးကိုအိမက်မတ်တာကိုတတိယရာကြောင့်စပွဲပေါ်ကိုကြည့်လိုက်ရောလေးတော်ဆက်ကူတို့လေးတစ်ထုပ်ကိုဘလူးရုပ်ရဲ့ပြီးမှတွေ့လျာပါတယ်ဘယ်သူကမိသိချင်းမောင်လာတင်ထားတယ်မသိပါဒါကြောင့်စိတ်လှုပ်ရှားစွာနဲ့ယူကြည့်လိုက်ပါတယ်အထုပ်မောင်အညူရောင်ဆက်ကူနဲ့ပတ်ထားခြင်းဖြစ်ပါတယ်ဆက်ကူကိုဖြည့်ကြည့်တဲ့အခါမောင်အထက်မှာတထောင်နံငွေဆက်ကူများကိုတွေ့ရတယ်။ငွေများကိုထုတ်ပြီးတော့ရေးတွက်ကြည့်တဲ့ခါမှာတသိန်း5000တိတိရှိနေကြောင်းတွေ့လျော်ပါတယ်။ကျွန်တော်လိုအပ်နေတဲ့ငွေပမာဏပဲဖြစ်ပါတယ်။ဒါတော့အဲဒီငွေကိုဘယ်သူကလာချထားတယ်မသိလိုက်ပါ။အိယာပေါ်မလဲအိတ်ခင်တိအဲဒီငွေတွေကမရှိပါ။ယခုအိယာမှာထားမှတွေ့ရခြင်းဖြစ်ပါတယ်။ဒါကြောင့်ပြင်ထွက်ပြီးတော့အမေကိုမေးရတယ်။အမေခုနကတည်းကကျွန်တော်အိတ်နေတော့ဘယ်သူလာသွားသေးလဲ။ဘသူမှမလာပါဘူးမင်းတယောက်ထဲအိတ်နေတာမဟုတ်ဘူးလားဘာဖြစ်လို့လဲဘသူမှမလာဘူးဆိုလို့စိတ်ချုပ်သွားတယ်အမေကလည်းငွေထုတ်ကြောင်မပြောချင်ပါဘူးဘာမှမဟုတ်ပါဘူးအမေရဲ့တကယ်ချင်းတယောက်များလာသွားသေးလားလို့ပါမလာပါဘူးကွယ်ကျွန်တော်ကအိယာပေါ်ပြန်ထရင်ငွေဆက်ကူတို့ကိုပြန်ကျင်နေပြီတည်ရေကွန်းလေးနဲ့တည်သက်စွာထုတ်ထားပြီးအပြင်မောင်းအညုံရောင်ဆက်ကူတစ်ထပ်ပတ်ထားပါတယ်ဒီခဏနေဘသူမှလည်းမဝင်ဘယ်သူမှလည်းမလာပါဘူး။သို့တော့ငွေတို့ကရောက်နေပါပြီ။ကျွန်တော်ကငွေတို့ကိုတေချာစွာပြန်ထုတ်ပြီးမူလနေအောင်ဘလူးရုပ်ဖေးမှာပြန်ချထားလိုက်ပါတယ်။ငွေတို့ရောက်နေပုံမှာထူးဆန်းနေသောကြောင့်စဉ်းစားနေပြီ။အယုတ်ကိုကြည့်တော့ခက်ပြုံပြုံပေါ့။စဉ်းစားရခံနေပါပြီ။ဒီလိုနဲ့ခရီးထွက်ခဲ့ပါတယ်။ရခိုင်ပြည်နယ်ကျောက်တော်မြို့ကိုလာရတယ်။ထို့မှမြို့ဟောင်းကိုလာတယ်။ဒီခေတ်စမှာကျွန်တော်ကတိုးရည်လို့ခေါ်တဲ့နိုင်ငံသားအေဒီမြလာပြီဆိုရင်တဲခိုနေထိုင်ရေးလေလေကြီးရှူရေးစတဲ့နိုင်ငံသားခီးတဲ့မြလာရောက်လေးလာလေပတ်တာကိုဝန်ဆောင်မှုပြီးတဲ့လုပ်ငန်းတွေကျူတင်လာရောက်လေးလာခြင်းဖြစ်ပါတယ်ထို့ကဲ့သို့လေးလာနေစဉ်တွင်မှကျွန်တော်ကမြောက်ဦးဟိုတယ်မှာတဲခိုပြီးစကန်တော့ဖြစ်မင်းပါကြီးမင်းကြောင့်လို့ခေါ်ဆိုတဲ့တကြမန်အောင်ဖျားနီးမှဘုန်းကြီးတောင်ပေါ်တဲခိုပါတယ်ဒီကြောင့်မှစတဲ့ချခြင်းမှမင်္ဂဘာဖရားလေးမှာပါပြီးတော့မြောက်ဦးမျိုးမျိုးသောဘလူးရုပ်ကြီးများရှိတယ်လို့ဆိုခြင်းကြောင့်ကျွန်တော်ရဲ့ဝါသနာရာအထူးဆန်းဆိုရင်သိကျင်တာကြောင့်သွားနေခြင်းလည်းဖြစ်ပါတယ်။ညဘက်ကိုတဲကူကံမောင်းအိပ်ပြီးမနက်မိုးလင်းစားတော့ပြီးတဲ့နေ့ဘုန်းကြီးကျောင်းကိုရောက်တယ်။ရပိုင်ရံကမောင်းဘုန်းကြီးကျောင်းမှာပဲမနက်စားစားပြီးတော့မြို့ကိုလည်ပါတယ်။မတ်သားစရာများကိုမတ်တော့ဓာတ်ပုံရိုက်စရာများကိုရိုက်တဲခွေရံနေရာအကွက်ကွင်းကြတဲ့နေရာကိုစီရင်ပြုစုဒေတာခေါ်တိုးခိုက်လို့ခေါ်တဲ့
မြို့ကန်အဲ့ဂျုံများနဲ့ဆွေးနွေးနေအတော်ပဲအလုပ်များပါတယ်နေ့လည်ခင်းမှာတော့ဒီပူတာကြောင့်ဖုန်းကြောင့်မှာပဲပြန်သွားနာပါတယ်ဖုန်းကြောင့်မှာပြန်နာနေတဲ့ကျောင်းထဲကိုလျှောက်ကြည့်အောင်ကျောင်းမှာဘလူးရုပ်များပြားကိုတွေ့ရခြင်းဖြစ်ပါတယ်ကျောင်းရဲ့ပေါ်ထဲမှာရှိတဲ့အဆင်များပေါ်မှာအယုံများကိုတန်းစီပြီးတင်ထားတာကိုလည်းတွေ့ရလို့စိတ်ဝင်စားပြီးဖုန်းကြီးကိုလျှောက်ခါလှည့်လေကြည့်ရှုမိတယ်အယုံများမှာပုံစံမျိုးစုံဖြစ်ပါတယ်အင်္ဂလိပ်ရုပ်တစ်သားရုပ်ကြေးရုပ်မြေဆေးရုပ်မြေဆေးနဲ့လောက်တကောင်ပုံသွင်းလောင်းထားသောမိဖုတ်ထားတဲ့အုတ်ခွက်မြေဆေးကိုနေပြီးပြုလုပ်ထားသောမြေပကံမြေအိုစသဖြင့်အတော်များများကိုတွေ့ရတယ်။ဘလူးရုပ်ကအတော်ကိုမြင်ပါတယ်။ပုံစံမျိုးစုံဖြစ်တယ်။အလုံးရှေးဟောင်းပစ္စည်းတွေကြီးပဲဖြစ်ပါတယ်။အိုခွက်များပေါ်မှာရေးသားထားလိုက်တဲ့စာများမှလည်းပွားထားနေပါတယ်။ပြမဟီဆိုတဲ့အခရနဲ့ရေးသားထားတယ်လို့ဆိုပါတယ်။ဒီရက်ကရှေးတုန်းကအိန္ဒိယနဲ့ဆက်စပ်နေသောနေမီဖြစ်အောင်တို့ရင်ကျင်းမှုနဲ့စာပေများကဒီရက်ထိပြန့်နှံ့နေကြလေဖြစ်နိုင်ပါတယ်။အဲလိုလေလေကြည့်ရှုနေတယ်မောင်အခန်းတော်မှာဖုံများတက်နေတော့အယုတ်တီကိုတွေ့ရတာနဲ့ကောက်ယူကြည့်မိတယ်ကျွန်တော်ရဲ့အိမ်မှာရှိနေတော့အယုတ်နဲ့ပုံစံအတော့ကိုတွေ့ပါတယ်သို့တော့ဘလူးရဲ့လက်မှာလှမ်းမပါပါတွေ့တဲ့ဖက်မြေပြင်မှာစုံတော့ထားပြီးလက်နှစ်ဖက်ကိုပေါင်ပေါ်တင်ကောင်တစ်ဖက်လက်တစ်ဖက်ကမောက်ထားပါတယ်ကျွန်တော်ကပုံစံတူနေတော့အဲ့ဒီယုတ်ကိုတေချာစွာကြည့်နေမိတယ်အရွယ်ကလည်းတူတယ်အယုတ်မှလည်းတတုယုတ်ပဲဖြစ်ပါတယ်ဦးကောင်းပုံကတူပြီးတော့မျက်နှာထားတို့မှာတော့တီယုံမကကြံ့လို့တောင်းနေပါတယ်ဖယောင်းကိုဘလူးစုံနေဆိုချင်းကြောင့်လာတော့မသိပါဘူးကြောင်းမမောင်ဘလူးယုံများကိုအမြပြတွေ့နေရတဲ့ခါမှာဒီဘလူးယုံကအင်းကဘလူးယုံနဲ့တူနေတာကြောင့်စိတ်ဝင်စားစရာဖြစ်နေပါတယ်ကျွန်တော်ကအရွယ်စားတူပုံတန်တူဟမ်ပတ်တူတတူကိုပုံသွင်းထားတဲ့ပုံမှန်တူနေတော့အယုတ်ကိုကန်ပြီးတော့သိချစွာကြည့်နေမိတယ်လို့တင်မောင်ကျောင်းနေဖုန်းတော်ကြီးတွေပါကြွလာပြီးအနားမှာလာရက်ပြီးတော့ပြောပြပါလေဒီရုပ်ကိုမန်ပုံရက်ခရုပ်လို့ခေါ်တယ်ဒါပေမဲ့သူကကြမ်းတမ်းလွန်းတော့တော်တော်နဲ့စူမတောင်းရကြဘူးတင်မဘလူကျန်းတာလေဖေဟာသူ့ရဲ့လက်ဝါးပေါ်မှာအင်းနေရေးထားတယ်လေဘာလို့လဲတော့ဦးစင်းတို့လည်းမသိပါဘူးကိုနဲ့မတည့်သူမနေ့တက်သူရှိရင်ပျက်စီးပါသည်ဆုံးရှုံးပါသည်လို့စူတောင်းအိမ်မထဲမှာလိုက်ပြီးတော့မေးတယ်တကယ်လားပေါ့တကယ်လို့သာပြောလိုက်အဲလူကအကြောင်းတစ်ခုနဲ့ကိုပျက်စီးဆုံးရှုံးတာပဲနောက်တော့ဆရာတော်ကြီးကမဖြစ်တော့ဘူးဆိုပြီးဒီကြောင်ထဲမှာလာပြီးတော့ထိုးထားတာတကကြီးကဒီရုပ်ကိုရှာရှာပွေပွေတွေ့လို့သာပြောပြရတာဟုတ်လားနောက်တော့ထူးဆန်းတာရှိရင်လည်းပြောပါဦးဖေဟာနောက်တစ်ခုကဒီဘလူးရုပ်မှာညင်းအောင်ရှိတယ်လို့ပြောတာပဲနောက်ဒီရုပ်ရှိသေးတယ်ပေါ့တင်မအခုဘယ်မှာလဲဖေဟာအခုပဲရောက်နေတယ်ဆိုတော့မသိတော့ပါဘူးဆရာတော်ကြီးတွေအမိန့်ရှိလို့သာသိရတာပုံစံတို့အရွယ်တူပဲဒါပေမဲ့ဟိုရုပ်မှာလှမ်းပါတယ်လှမ်းထောက်ပြီးတော့ထိုင်နေတာတဲ့ဂမီယာရက်ခလို့ခေါ်တယ်တဲ့ဆိုင်ဆိုကျွန်တော်ရင်ထဲမှာထိတ်သွားပါတယ်အိမ်မှာရှိတဲ့ရုပ်နဲ့ဦးစင်ပြောပြတဲ့ရုပ်တို့မှာတူညီလို့နေပါတယ်ညီနောင်ရုပ်တို့လို့ဆိုဒီမှာတကယ်ပဲဖြစ်နေပြီလားမသိပါဘူးအဲ့ဒီရုပ်ကရောတကိုးရှိတာပဲလားဖေဟာအာဟိုယုတ်ကလည်းတကိုးရှိတယ်စူတောင်းပြေတာပဲတဲ့ဒါနဲ့အယုတ်ကဘယ်လိုပြောက်သွားတာလဲဖေဟာအယုတ်ကစူတောင်းပြေတယ်ဆိုတော့လူတိုင်းကစိတ်ဝင်စားကြတယ်စင်ပေါ်တင်ထားရင်းနဲ့ဘယ်သူယူသွားတယ်မသိပါဘူးပြောက်သွားတယ်လို့ဆရာတော်ကြီးကပြောတာပဲကျုပ်တို့ကငယ်သေးတော့အသေးချာတော့မသိပါဘူးကျွန်တော်ကစိတ်ဝင်စားနေတော့ကြောင်းအသေးချာမေးနေမိခြင်းဖြစ်ပါတယ်တင်မစူတောင်းပြေတဲ့ကြောင်းလေးပြောပြပါအောင်ဖေဟာဒီကိုပူဇော်တယ်ပါတာတယ်ဆိုရင်ဆူတောင်းပြေတာပဲဥပမာဘာလို့ကျင်နေပေါ့ဘာလို့ကျင်နေပေါ့ဆူတောင်းလိုက်ပြေတာပဲတဲ့ကျွန်တော်ကအင်းကဘလူးရုပ်ကိုကြည့်တိုက်စင်းနေပြောင်းလဲတသင်းအောင်ပြုလုပ်ပြီးထမင်းကျော်စားခြင်းကြောင့်စန္ဒာဖြစ်ခဲ့အောင်စန္ဒာပြေခဲ့တယ်နောက်ဆုံးခီးတော်ကနေငွေလုံးနေတာကြောင့်စိတ်ထဲမှာငွေရလိုမှုဖြစ်ခဲ့အောင်ရလိုတဲ့ငွေကိုပါရခဲ့ပါတယ်ရလိုတဲ့ပစ္စည်းများစားလိုတဲ့စားစားများငွေကြီးများမောင်ဖန်ဆင်းရှင်ရဲ့တကူကြောင့်ရတဲ့ဆိုရင်ထိုးရများကဖန်ဆင်းပြီးခဏသာမြင်ရလို့မကြောက်ခင်ပြော့ွယ်သွားရလိမ့်မယ်ယခုတော့တကယ်ထင်ရှောင်းထိခိုက်သုံးဆလို့ရတဲ့ပစ္စည်းများဖြစ်နေတယ်စဉ်းစားကြရပါကျွန်တော်ကအိတ်ထဲကိုနှိုက်ကြည့်မိတယ်မဆန်အိတ်ထဲမှာဘလူးရုပ်ရဲ့ဘေးမှာရတဲ့ငွေများကအထက်လိုက်ရှိနေပါလိမ့်ဒါကြောင့်ဖန်ဆင်းထားတဲ့ပစ္စည်းများမဟုတ်ပါတ
တကယ်ကိုငွေကြီးများဖြစ်လို့နေပါတယ်ဘလူကအဲ့ဒီငွေကိုဘေးကနေရပါသလဲအစားအစာများကိုဘေးကနေရပါသလဲအဝတ်ထည်များကိုဘေးကရပါသလဲစဉ်းစားကြည့်ရလွင်ကောင်းပါတယ်နောက်ပြီးတော့ရှိသေးတယ်ပြောသွားတဲ့ယောက်ကပြင်စလောဟလို့ခေါ်တဲ့တတ်ထုနဲ့လှုပ်ထတာတဲ့ပြင်စလောဟဆိုတာဘာလဲဖေရရွှေငွေကြီးနီးကြီးဝါနဲ့သူ့ကိုလုံနဲ့ဖိုးခွင်းမှာအချိုးကျထည့်ထုတ်ပြီးရလာတဲ့တတုဇတ်တစ်မျိုးပဲသူကအစီရင်နေပါလိမ့်မှာတုံးနေအဲ့ဒီဘလူကအဲ့ဒီလိုတတုကိုစီရင်ပြီးတော့တွန်းလောင်းထားတော့ပို့ပြီးတော့အစွမ်းထက်တာပေါ့တကကြီးရဲ့ဩပြင်စလို့ဟာရုပ်ကိုကျွန်တော်ကလက်ထဲမောက်ကင်ထားတဲ့ရုပ်ကိုပြန်ချပြီးကြောင်ကိုစင်ကောင်ဆောင်ရွက်ဝယ်ကိစ္စများကိုဆောင်ရွက်ပြီးတက်ခွေရဟိုတယ်ကိုပြင်လာခဲ့ပါတယ်ထို့နောက်ရနေငယ်ကြမောင်းအလုပ်ပြီးသည်ဖြင့်ပိုးရင်းချောင်းကိုဝေထုံငွေများလှူဒန်းပြီးရန်ကုန်ကိုပြန်လာခဲ့ပါတယ်ရန်ကုန်ပြန်ရောက်တော့ရုံကိုတရင်ဖို့ကအစီရင်ခံစားရခြင်းတပ်ပုံများကိုခြင်းအသုံးစရိတ်များတင်ပြခြင်းထိုရမောင်းဒေသခံများနဲ့ဆွေးနွေးကြတာများကိုတင်ပြခြင်းစသဖြင့်ကောင်းမွန်ဖို့နော်အလုံးများနေပါတယ်အင်္ဂလိပ်မုတ်ချုပ်မှပြန်ရောက်တာကများပါတယ်အရာဘေးမှာရှိတဲ့ဘလူးရုပ်ကိုတော့တာမန်မျှတာကြီးဖြစ်တယ်ရုံမောင်းခရီးမတော်မီကထားခဲ့တဲ့နေရာမှာပဲရှိနေပြီးနှုတ်ခမ်းကတော့တည်နေတဲ့ပုံစံဖြစ်ပါတယ်။ရန်နေငယ်ကြတော့မှရုံလုံးများလုပ်ပြီးတော့အသွားခဲ့ပါတယ်။အမှပဲဇပွဲပေါ်မှာရှိတဲ့ရုပ်ကိုတတိယပြီးတော့ကန်ကြည့်မိတယ်။ဇပွဲအန်ဆွဲထဲမှာရှိတဲ့ပေါ်ဝါလေးကိုယူပြီးပွေတိုက်ပေးလိုက်အောင်အယုတ်မှနက်ပြောင်ပြီးတဖိဖိပြောင်းလဲတန်ဆင်သွားပါတယ်။ပြင်စလောဟာယုတ်တုဆိုဒီမောင်ဟုတ်လိမလားမသိပါဘူး။အယုတ်မျက်နှာလေးပြောင်းသွားပြီးပြုံးရောင်တန်လာတယ်ထင်ရပါတယ်။ဒီတော့ကရုပ်ကိုဇပွဲပေါ်တင်ပြီးတိတ်ချသွားကြည့်မိတယ်အယုတ်ရဲ့ရွယ်ဆောင်ဟန်ပန်မူရမြမောင်ကျွန်တော်မြောက်ဦးဖုံးကြောင်းမှာတွေ့ခဲ့ရတော့ပလူယုံနဲ့ထက်ချက်တူနေပါလိမ့်သူတို့ဒီမှာပြောဆုံးသွားတဲ့ရက်ခညီတော်ယုတ်ပဲဖြစ်လိမ့်မလားဆိုပြီးတွေ့မိပါလိမ့်ကျွန်တော်ရဲ့တွေ့ကြုံရာတခုခုလိုချင်နေဆိုရင်ရက်လာတဲ့တာကြောင့်လူတော့ရပြီးတကူရှိတော့ကြောင့်သူတို့ဒီမှာပြောဆုံးသွားတဲ့အယုတ်လေးဖြစ်နိုင်ပါလိမ့်ရခိုင်ပြည်နယ်မှာပြောဆုံးခဲ့ပြီးရန်ကုန်ရှိအောင်ပစ္စည်းတိုင်းမှာရောက်နေပုံမှာလေထူဆန်နေပါလေကျွန်တော်ကရုပ်ဝတ်ဇပွဲပေါ်ပြန်ချထားပြီးစဉ်းစားနေမိတယ်ကျွန်တော်တခုခုလိုချင်နေဆိုရင်ရလာတတ်ပါလေပုံစံတစ်ယောက်ကယူလာပေးရင်လည်းပေးတယ်ပြီးမဲ့သူမရှိရင်အလိုလိုရောက်လာတယ်ရလာတဲ့ပစ္စည်းများပါလေအဆင်များကြီးဖြစ်ပါလေတယောက်ယောက်ကယူလာခြင်းမဟုတ်ပေရလာတဲ့ပစ္စည်းများကအဆင်များဖြစ်တဲ့ဆိုရင်ထိုးပစ္စည်းများမှာမူလပိုင်ရှင်ရှိကိုရှိရပေးလိမ့်မယ်ကျွန်တော်ကငွေကြီးခက်ခဲဖြစ်နေစဉ်မှာအထုတ်လိုက်ရောက်လာဖို့တင်ငွေကဖန်ဆင်းထားခြင်းမဟုတ်တာကြောင့်မူလပိုင်ရှင်တေချာပေါက်ရှိမယ်အထုတ်လိုက်ရောက်လာတော့ကြောင့်အထုတ်ကိုဆုံးရှုံးသွားတဲ့သူတယောက်တော့ရှိနေပေးလိမ့်မယ်ကျွန်တော်ကတွေ့ရင်လည်းစိတ်အိတ်လာတာနဲ့သပွဲမှာထားပြီးအခန်းပြင်ကိုထွက်လိုက်ပါတယ်ကျွန်တော်ကတကူးလက်ခံဖြစ်နေပြီလားလို့တွေးနေပြီးတယ်ဒီတိုင်းဆိုရင်တော့မဖြစ်တော့ပါလူဆိုဒီမောင်အကြောင်းအလျော်စွာလူဝဲချက်များရှိနေပါတယ်ဘလူကလူဝဲချက်မှန်သမျှဖြစ်စီပေးနေပါတယ်ဒီလိုလူတိုင်းသာပြင်းနေမဲ့ဆိုရင်ခက်နေပါပြီကျွန်တော်ကတရားသည်ဖြစ်စေမတရားသည်ဖြစ်စေလူတိုင်းရောတာတိုင်းရဖြစ်နေတာကိုနှစ်သက်တယ်မဟုတ်ပါစိတ်ရှုပ်လာတာနဲ့အင်းရှင်မှချရတော့ပလက်ကလေးတိုင်းမှာဝင်ပြီးတော့ထိုင်နေပါတယ်အင်းရှင်မှအမေဖွင့်ထားတဲ့ TV မှာဆရာတော်ကြီးတွေပါတရားဟောနေတာကိုကြားရပါတယ်ကျွန်တော်ကဘာရမဟုတ်ပဲကြားနေရတော့တရားကိုနားဆွမိခြင်းဆရာတော်ကြီးဟောကြားနေတာကပါတရတော့မသိကြာဖြက်နားထောင်မိခြင်းဖြစ်ပါတယ်ဣတိဝိဒတကုဆိုတာတကယ်ရှိတယ်ပထမဇံဒုတိယဇံတတိယဇံသတုဒ္ဒဇံများပြီးတော့တကုဣတိပတိရပြီပေါ့ပြီးတော့ကုဘွားဖန်ဆင်းလို့ရတယ်မြေရှုမိုးပြန်နာတို့လူတရရတာတို့ပေါ့အဲ့ဒီမှာလူတရရတယ်ဆိုတော့အတော့ကိုထူးဆန်းတယ်ကုလိုချင်တာတားလိုက်ချက်ချင်းရတယ်ရပေါ်ရနေကလည်းစမ်းတယ်ဥပမာပြလေထဲမှာစံပြန်တဲ့ပုံစိုးပါတော့ကောင်းကင်မှာမြည်လန်းတစ်ခုကိုဖန်ဆင်းလိုက်ရတာပြီးတော့အဲ့ဒီပုံမှာလမ်းလျှောက်တာလေထဲမှာပြန်နေတာမဟုတ်ဘူးကော်စော့ကြီးတစ်ချက်လိုတယ်လို့တားလိုက်ရောက်လာရောငွေတို့ကြီးကိုတားလိုက်ကြာလာပြန်ရောဒါပေမဲ့ကြာလာပုံကလူသုံးပစ္စည်းဆိုတော့သူဖန်ဆင်းလို့မရဘူးတနည်းအားကသွားယူပြီးဒီမှာလာချလိုက်တာဒီမှာလာချလိုက်တယ်ဆိုတာနဲ့ဟိုမှာပျောက်သွားရောဒါမျိုးတွေရှိတယ်ကိုဘွားကိုခိုင်းလို့ရတယ်သူသွားပြီးတော့ယူလာခဲ့တာပဲကျွန်တော်ကအဲ့ဒီနေရာကိုနာပြီးတဲ့ခါမှာ
ကျွန်တော်လူတော့ရနေတာကိုပြန်ပြီးတော့စဉ်းစားနေမိတယ်။ဇာတိရတို့လူတွေအဝေးထဲတို့လူတွေဆိုရင်ရောက်လာတယ်။တစုံတရာကယူလာတယ်ဆိုရင်တော့ကိစ္စမရှိ။သူဝေလာတာလည်းဖြစ်နိုင်ပါတယ်။သူမှရှိတာကိုယူလာပေးခြင်းလည်းဖြစ်နိုင်ပါတယ်။ငွေကြီးလိုဟာမျိုးကြတော့တတိယကရောက်လာခြင်းဖြစ်လိမ့်မယ်။ထုနေရာမှာပျောက်သွားမှာဖြစ်ပါတယ်။တတိယမှာပျောက်သွားတဲ့ငွေကြီးကျွန်တော်ဒီရောက်လာခြင်းကိုသုံးဆွဲလိုက်ခြင်းကမှတ်ထိုက်ပါဒီတစ်ပါးရဲ့ပစ္စည်းငွေကြီးကိုတုံ့ဆွဲနေပြီးချင်းဖြစ်ပါတယ်။ဒီရုပ်ရှင်နေရင်တိကိစ္ဆာများကအမြဲဖြစ်နေမယ်ဆိုတာကိုသိပါတယ်။ဒါကြောင့်အယုတ်ကိုဒီနေရာမှာဆွေးမြေ့လိုက်ရင်ကောင်းမလားလို့စဉ်းစားရပါတယ်။ဒေချာပြန်ကြည့်ပြန်တော့လေဆွေးရစီရမရှိပါဘူး။နှက်ပြောင်းတန်ရှင်ပြီးဘလူရုပ်ဖြစ်နေတော့လေမျက်နှာပေါ်ပြုံးယုံတန်နေပါတယ်။မောင်မောင်မတင်ထားတဲ့လက်ကကျွတ်မတက်လက်ထဲမှာကိန်းထားတဲ့လံကိုထောက်ပြီးတော့ခုံတော့မရောက်နေကျွန်တော်ကရုပ်လေးကိုကန့်ကြည့်ရင်းနဲ့တွေ့ဝေနေပါလေ။စွန့်ပြေမှာလည်းအခက်စုံထားမှာကလည်းအခက်ဖြစ်နေပါလေ။ဒီရုပ်လေးကိုဘယ်သူကတွန်းလောင်လိုက်ပါသလဲ။ဘယ်သူကဒီလိုတကိုးလေးကိုဖန်ဆင်းထားတဲ့အတတ်ပညာလေးကိုထည့်သွင်းလိုက်ပါသလဲ။ဘယ်သူကခိုးယူပြီးဘယ်သူကစွန့်ပြေလိုက်ပါသလဲ။စဉ်းစားရတဲ့အများကြီးဖြစ်ပေါ်လာခဲ့တယ်။ကျွန်တော်ဒီမှာလည်းမှတ်ထားချင်တော့ပါ။ဒီအကြောင်းကိုလည်းဘယ်သူကမှမပြောချင်ပြောလိုက်ရင်ရချင်းကြအောင်မေလက်ဝဲရောက်လာပြီဆိုရင်လူသားယူပြီးမကြမီဒုက္ခရောက်တော့မေဒါကြောင့်ကျွန်တော်ကအကောင်းဆုံးနေရာဖြစ်အမျိုးသားပြတိုက်ကိုစဉ်းစားမိစေပြတိုက်ထဲမှာဆိုရင်တတရရဲ့နေရာမေထိခိုက်မဲ့သူမရှိတဲ့ကြောင့်တကောရှိကြောင်လည်းဘယ်သူမှမသိဒုက္ခလည်းမရှိတော့ပါဒါကြောင့်ဘလူရုပ်ကိုမြောက်ကွင်းကြီးနဲ့ပြောလိုက်တယ်ကဲကိုဘလူရေမင်းဒီမှနေတာကတော့ကောင်းပါလေအဲ့ဘယ်ငါကအိမ်မှာမြဲရှိနေတာမဟုတ်တော့ခက်တယ်ကွာ။ဒါတော့မင်းကိုအမြဲတမ်းတတ်တတ်မြတ်နဲ့ကောင်းကောင်းမွန်မွန်ထားမယ့်နေရာကိုပို့ပေးမယ်။အဲ့ဒီမှာအေးချမ်းချမ်းနေဒီဘောကလွတ်အောင်ဖျားတရနဲ့နေဖို့ကွာ။ကျွန်တော်ကရုပ်လေးကိုစက်ကွေးအထင်ပေါ်ထည့်ပြီးအမျိုးသားပြတဲ့ကိုယူသွားပြီးတော့ရှင်းအောင်ပစ္စည်းဖြစ်အပ်လိုက်ပါတယ်။ရုပ်ရဲ့အကြောင်းကိုလည်းပါမမပြောတော့ပါ။ညီနောင်ရုပ်ရှိပြီးတော့တကူအဋ္ဌိပတ်ရှိအကြောင်းကိုလည်းမပြောလိုက်ပါ။တကူရှိစရာလည်းမလို့တကူပြစရာလည်းမလိုတကူကိုခံစားမဲ့သူလေးရှိတော့မှမဟုတ်ပါဘူး။ဆိုင်းတို့ကျွန်တော်ကအဲဒီနောက်ပိုင်းမြို့သားပြတဲ့ကိုရောက်ပြီဆိုရင်ပြတဲ့ကိုလှူထားတဲ့ဘလူးရုပ်ကိုသွားပြီးတော့ရှာကြည့်ပါလိမ့်။အပေါ်ထဲမှာရှိတဲ့ရုပ်တုပစ္စည်းများပြသရအခန်းရဲ့ထိပ်ပေါ်ရှိတဲ့မန်ဘီယိုတွင်ဘလူးရုပ်ကရှိနေပါလိမ့်။လှန်ကတော့လက်ထဲမှာမရှိတော့ပါ။ပြတဲ့တောင်းဝင်ရှိသူများကရှင်းအောင်ပစ္စည်းမဟုတ်တဲ့ဖြင့်ဖဲထုတ်လိုက်ပုံရပါလိမ့်။ပြောင်းလဲတန့်နေပြီးမျက်နှာတတိကြီးနဲ့ဖြစ်နေပါလေဘလူဘွားကတော့ငြိမ်ချမ်းသွားပါပြီစာရည်သူဟုတ်ကဲ့စေဝင်သာဝေးထူးခြားဆန်းကျေကမ္မရဖြစ်ရမန်ဇလန်ကောင်းလေးကိုဘောင်းမီဟော်ရာ channel လေးကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်အဆုံးထိလိုက်ပါအားပေးနားဆင်ကြတဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်စာတပုတ်ကိုနားထောင်ပြီးတာနဲ့မိတ်ဆွေတို့ရဲ့ထင်မြင်ယူဆချက်တွေကိုညင်ရီသွေးတဲ့အနေနဲ့ဗီဒီယိုကိုလိုက်တစ်ချက်နှိပ်ပြီးတော့ comment မှာဝင်ရောက်ဆွေးနွေးညှင်းခုံသွားလို့ရပါတယ်အာမနာပါနဲ့မိတ်ဆွေတို့ရဲ့ကောမတ်တကြောင်ကြီးစီတိုင်းကိုကျွန်တော်တင်ဆက်သူကအလေးထားပြီးစာပြန်ပေးနေပါပြီစာဖတ်ရတာကိုဝါသနာပါပေးမယ်စာဖတ်ဖို့အတွက်အချိန်မပေးနိုင်အလုံးမားတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘာမီဟော်ရာ channel လေးကနေထူးခြားဆန်းကျင်လောကဆန်းကျင်တဲတဲ့ရင်ဘူးပရလောကကံမီရောက်ယမတန်မူခင်ဖြစ်ရဲ့မဇလန်ကောင်းမြတ်စွာကိုနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေပါပြီခင်ဗျာ